အခုတင်ဆက်ပေးမယ့်သတင်းကတော့တီရီလင်ငါမှာလဲတိုင်းမဂဇင်ဆောင်းပါးကိုဖျက်ချီခွင့်ပိတ်ပင်လိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တီရီလင်ငါနိုင်ငံမှာဗုဒ္ဓဘာသာဆိုင်ရာအဖွဲ့တွေကဇွန်လ1ရက်နေ့ရက်စွဲနဲ့ထုတ်ဝေတဲ့တိုင်းမဂဇင်ရဲ့ The Face of Potage Terra ဆောင်းပါးကိုအပြင်းထန်ကန့်ကွက်ခဲ့ကြပြီးတဲ့နောက်မြန်မာနိုင်ငံဤသူတီရီလင်ငါအချိန်ဆိုင်တီရီလင်ငါမေရာသတင်းဌာနကဖော်ပြလိုက်ပါတယ်။တီရီလင်ငါမေရာသတင်းဌာနကအဆိုပါမဂဇင်းကိုတီရီလင်ငါနိုင်ငံမှာပိတ်ပင်လိုက်တယ်လို့ဇွန်လ29ရက်နေ့ကဖော်ပြခဲ့ပြီးတီရီလင်ငါနိုင်ငံရဲ့မီဒီယာနဲ့ကာကွယ်ရေးဝန်ကြီးဌာနတို့ကိုဘာသာရေးထိခိုက်စေတဲ့ဆောင်းပါးပါဝင်တဲ့အဲ့ဒီမဂဇင်
ဒီနေ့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 ဒ